ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များအခုလက်ရှိကအုပ်ချုပ်နေတဲ့ခေါင်းဆောင်ကိုလည်းပြောချင်ပါတယ်အောက်ကိုချင်းကြည့်ပါအောက်ကတိုင်းအောက်ကပုံကူမျိုးတွေစစ်တိုင်းမှာပြောနေတဲ့သူတွေရဲ့ဇကားနဲ့နေမဲ့လက်ခံယုံကြုံကြည်မနေပါနဲ့အောက်ကိုတေချာဆင်းကြည့်ပါပြောတယ်လှုပ်ချင်လို့ကိုလူမျိုးချင်းချင်းမလို့မလှုပ်ချင်လို့ဆိုရင်အဲ့ဒီမလှုပ်ချင်တဲ့သူတွေဟာအေးချမ်းစွာနေတဲ့သူတွေကိုတတ်တာကြတော့ကြည့်နေမှာလားပြောသူတို့တွေကိုလူငယ်တွေမို့လို့မသိနားမလည်ပါလို့စက်ကွန်ဆက်ရှိကလေးတွေကလူလိုက်တတ်နေရလေဖမ်းထားတယ်ပြန်လွတ်ပေးတယ်တနေ့နေ့နေလို့ရှိရင်အသေးဝါးတဲ့မိသားစုကဘာလဲမင်္ဂလာတော်ပလဲမင်္ဂလာတော်ကစစ်တဲ့အများဆုံးရှိတဲ့နေရာပလဲမှာအုတ်ချွေရဲမှုနဲ့မိသားစုကိုလဲလဲကောင်းပါနဲ့ပြစ်တတ်ကြပြစ်တတ်ပြစ်တတ်ចောင်းတော့ចောင်းပို့နေတဲ့ခလေးတွေလည်းအထက်မှာရှိတယ်မိုင်းခွဲတယ်ပြစ်တတ်တယ်ပြီးတော့အဲ့ထဲမှာရှိတဲ့လူတွေကအိမ့်စိန်ထောင်ထဲမှာခောက်ဆွဲကြော်ဝယ်စားလိုက်ကြာစံကြော်ဝယ်စားလိုက်နဲ့ဇိမ်ခံနေတယ်အဲ့တော့ပြောချင်တာဟာဘလူးဆိုင်တီးမာလားချိုမိုင်မိုင်ကမှာလားချိုမိုင်မိုင်ကမယ်ဆိုရင်ဒီတိုင်းပြည်ဟာပြက်စီးတော့မှာပဲတိုင်းပြည်ဟာအဆက်စိတ်မောမောကွဲတော့မှာပဲအခုမြန်မာနိုင်ငံရဲ့လက်အောက်မှာလုံးဝမရှိတာဟာမိုင်းလားတို့ဝါတို့ဆိုတာအလံတိုင်းပဲရှိတာမြန်မာနိုင်ငံရဲ့မြေပုံနဲ့အလံတိုင်းပဲရှိတာအနောက်တလွားမှာကချင်ပြည်အဆက်ကနေပြီးတော့စကိုင်းပလဲကံကောအကုန်လုံးကချင်မကချင်းစကိုင်းမြောက်ပိုင်းပခုတ်ကူနောက်ဆုံးမုံရွာတဖက်ကမ်းထီတောင်မှာပဲဖြစ်နေတဲ့ကိစ္စကြီးမှာနှစ်ခုတည်းတစ်ခုယူရတော့မှာနာမည်မပြည့်ရှင်ဘူးလားနာမည်မပြည့်ရှင်ဘူးဆိုရင်ပြည့်ရှင်တဲ့သူကိုပေးပြက်လိုက်ပါကိုနာမည်မပြည့်ရှင်ဘူးလားနာမည်ပြည့်ရှင်သူပေးပြက်လိုက်ဘိုးချုပ်စောမောင်သူနာမည်ပြက်ခံပြီးခေါင်းရင်းပြီးတော့လုပ်သွားတယ်နာမည်သူနာမည်ပြက်ခံတဲ့ခေါင်းရင်းနဲ့ပရက်ရှာတွေအရခံပြီးသူလုပ်သွားတယ်အခုချင်းတွင်းမြစ်ဝမ်းစတောင်းမြစ်ဝမ်းကိုဘယ်လိုလုပ်မလဲနေရွတ်တရွေးအဆုတ်ခံရတယ်ဆိုတာလေဘာမှဖြစ်ပါဘူးကွာလို့ပြောနိုင်ပေမဲ့တဖက်ကလူတွေကိုအားရပြီးတော့ထက်ဝင်လာမဲ့သူတွေကိုဟာတွေးထုတ်ပြီးတော့ဟိုမြောက်ပေးတယ်လို့ဖြစ်သွားတယ်ငါတို့နိုင်တော့မှတွေ့လားငါတို့ဒီမှာလယ်ဝင်းမှာတော့မှဘယ်လိုလုပ်ပလိုက်တာအငါတို့နတ်တန်ဝင်းတော်မှာပဲနေပြီးတော့နဲ့ဘလောက်မှမဝေးတဲ့နေရာဒီပြည်မကြီးနဲ့ဘလောက်နေပြီးတော့ရန်ကုန်လမ်းမကြီးနဲ့ဘလောက်မှမဝေးတဲ့နေရာမှာငါတို့တွေကဘလို့လုတ်ပစ်တာဆိုတော့စောက်စကားတွေကိုသုံးပြီးတော့စီးအောင်နေဆိုလို့ရှိရင်စောက်တုံးနေရာသွားမှာပဲသွားလို့တိုက်ကြခိုက်ကြကြီးဆိုရင်ကိုယ့်စီကတက်မတော်သားတွေမသေးဘူးလားဟမ်ပြီးလို့ရှိရင်ဒီဘက်ကလည်းရဟန်းရင်နဲ့လေရင်နဲ့ပြစ်လိုက်ခိုက်လိုက်လို့ရှိရင်လေဟိုဘက်ကငါတုံးဆိုပေမဲ့ကိုမြန်မာနိုင်ငံသားပဲလေ PDF ဆိုတဲ့ကိုမြန်မာနိုင်ငံသားပဲလေအဲသူတို့တွေရောမသားမပေါ်ကုန်ဘူးလားအဲ့တော့အနာကိုရင်းအောင်လှုပ်တာအဲ့နဲ့ထွင်ရမယ့်အရာပေါ့စိမ့်နဲ့ပေါ့အောင်လှုပ်တယ်လို့ဖြစ်မနေဘူးလားစစ်ပွဲဆိုတာတစ်ဖက်ဖက်ကနေနိုင်တော့မှပြီးတာဘယ်တော့မှတစ်ဖက်ဖက်ကနေမနိုင်ပါနဲ့မပြီးဘူးဂျပန်နဲ့မဟာမိတ်တွေဟီရိုရှိမားနဲ့နာဂါဆကီရေဘုံရှဲလိုက်လို့ပြီးသွားတာအဲ့တဖက်ဖက်ကနေပြပြသသအနိုင်ရမှာပွဲဆိုတာပြီးတာအဲ့တော့ပြောချင်တာကဒီမှာရှိတဲ့ဆွေမျိုးတွေနော်ဖုံးကြီးတို့ကြတက်ရှင်းတို့တက်သူတို့တွေကတော့ဘေးတွေကင်းပြီးတော့ပြပနေပြီးတော့လက်ထောက်ချပြီးခိုးသူတက်ခိုင်းသူတက်ခိုင်းဒါမျိုးတွေကိုရက်ကြီးနေမှာလားဒါမျိုးတွေရက်ကြီးနေမှာလားကိုဘာသာကိုလောက်ကြဆိုတော့လဲတက်မလို့ခွင့်မပြုဘူးခွင့်မပြုဘူးတနက်ကိုလည်းလလကူမပေးဘူးပြည်သူဒီပြည်သူလေးလက်ထဲမှာတနက်တည်းရောက်သွားလို့ရှင်လွယ်လွယ်ကူကူနဲ့လက်စားချေမှုဖြစ်ကုန်မှာဆိုချေမှာပေါ့အုတ်ချွေမှုတယောက်တက်ခံလဲရလို့ရှင်အုတ်ချွေမှုတည်းသားသမီးတွေရှိမှာပဲအမျိုးတွေရှိမှာပဲအဲ့ဒီရက်ကွက်ထဲမှာရှိတဲ့ပြောမှဆိုရင်အနီအဆွမ်းရောက်တယ်အကုန်လုံးလိုက်ပစ်ကုန်ရင်မခတ်ကုန်ဘူးလားပြောအုတ်ကြီးတယောက်ကိုတက်လိုက်လို့အဲ့အုတ်ကြီးရဲ့အမျိုးတွေကငါ့သူ့လူတယောက်မှသူ့ချစ်တဲ့သူခင်တဲ့သူနှစ်တဲ့သူတွေရှိတာပဲအေးအဲ့ဒီသူ့ကိုချစ်တဲ့ခင်တဲ့နှစ်တဲ့သူတွေကတနက်ရသွားခဲ့ရင်နင်တို့လိုမျိုးအစွန်ရောက်အကျန်းဖက်အားပေးတွေကြောင့်ငါတို့အကိုတည်ရတာငါတို့မောင်တည်ရတာငါတို့လင်တည်ရတာဆိုပြီးတော့တနက်နဲ့ပြည်ရင်အလောင်းကြီးထက်ကုန်မှာပေါ့ဒါဟုတ်လဲနဆာကတိလို့မလုပ်ဘူးဆိုပေမဲ့တစ်ဖက်မှာပြန်ပြီးတော့လဲဘာတောင်းဝယူမှာလဲငါတို့မတက်နိုင်ဘူး
6,000 ကျော် 9,000 လဲရောက်လာပြီကိန်းခဏမသိရရင်လည်းအများကြီးရှိသေးတယ်6,000ကျော် 9,000 အများကြီးကိုရင်လေး6မသေးတော့မသေးဘူး6ပြတ်သွားတဲ့ကိုရင်လေးရှိတယ်အမိုက်ပုံထဲမှာမိုင်းကွဲသွားလို့တေသွားတဲ့ကလေးတွေအမိုက်ကောက်တဲ့ကလေးတွေရှိတယ်မြစ်ချာမှုချိုးနေတဲ့မိုင်းနေပြီးတော့6ပြတ်သွားတဲ့တွေရှိတယ်အဲ့ဒီဟာတွေကပေါင်းလိုက်မယ်ဆိုလို့ရှိရင်10,000ကျော်သွားပြီအေးချမ်းစွာနေတဲ့ပြည်သူ10,000ကျော်တည်သွားပြီဟို3,000ကျော်ကအစိုးရကိုတွားပြီးကညော်ပြီးသူ့အစိုးရကိုစန့်ကျင်လို့ပုံကန်လို့အစိုးရကိုအန်တုလို့တည်တာတော့တည်ပြော်သေးတယ်အန်တုခွင့်ရလိုက်သေးတယ်ဒီမှာဘာမှလည်းအန်မတူဘာမှလည်းမပြောလိုက်ဘူးသူ့ပင်စင်လေးရလို့နေမှာခြံလေးဆိုက်ပြီးတင်းစားလေးဖတ်နေတဲ့အဖိုးကြီးကိုလည်းပြတ်တတ်တယ်အော်ငါမှပင်စင်နဲ့ရခန်နီးပြီးစီဒီအန်လို့လို့လည်းမကောင်းပါဘူးဆိုပြီးဆက်တင်နေတဲ့အကြောင်းဆရာမကြီးကိုလည်းတတ်တယ်ကရုံးလေးကွာကြရိုက်တယ်မျက်နှာကိုတက်တူးထိုးတယ်ဒါတွေကိုနတ်ဆက်ကဥက္ကဋ္ဌရမကောက်ွယ်ပေးနိုင်မယ်နဲ့ကုံစင်းနှုံးနေကုံစင်းနှုံးနေကြာဖို့လို့ဟိုဈေးတဲ့သွားအဲ့ဒါတွေအလုံးမဖြစ်ဘူးတကယ်အလုံးဖြစ်တာကိုလှုပ်ပါတကယ်အလုံးဖြစ်တာကိုလှုပ်တကယ်အလုံးဖြစ်တဲ့ဟာကိုလှုပ်မယောင်ရစီလူးနေမယ်ဆိုလို့ရှိရင်တော့စီဖို့ကုန်တာပဲဖတ်တယ်မှာပဲမယောင်ရကိုစီလူးနေလို့ရှိရင်တော့စီဖို့ကုန်မှာပဲအဲ့တော့ပြန်ပြီးချုပ်မယ်စကားတွေကဟိုရောက်ဒီရောက်ဖြစ်ကုန်လို့ပြန်ချုပ်မယ်တစ်တွယ်ဝိုက်စွာပြပကျူးကျော်စစ်ပွဲကိုဆင်နွှဲခံနေရတယ်ယူကရိန်းလိုမျိုးပဲလက်နက်တွေပြီးဒလဟောစီစဉ်နေတယ်စကိုင်းလမ်းကြောင်း KIA လမ်းကြောင်းကလည်းစီစဉ်နေတယ်ကယားကရင်လမ်းကြောင်းကလည်းစီစဉ်နေတယ်ဒါဘယ်လိုလုပ်မှာလဲစစ်တောင်းမြစ်အရှိတ်အချမ်းကိုလွှမ်းမိုးဖို့အတိလန်ကြိုးစားနေတယ်ဘာပြူဟာချမှာလဲရဟန်းရင်နဲ့သွားပြစ်လိုက်ပြန်ပြေးလာလိုက်တော့မလုံနဲ့ဒါကတော့မစိုးမိုးထားနိုင်လို့ရှင်ဒီနေရာပြန်လွတ်လွတ်ဆုံးရှုံးမှာပဲဒီဒေတာမှာရှိတဲ့တယံဇာတာတွေကိုသူတို့ကအေးချမ်းစွာသူတို့တူးယူခွင့်ရမယ်ဆိုရင်ပိုကြီးထွားလာလိမ့်မယ်အဲ့ဒေတာကရွှေထွက်တယ်တစ်ထွက်တယ်ဝါလူမျိုးနယ်မြေအဆုံးရှုံးခံသွားလိမ့်မယ်ပိုဆိုးတာကဝါလူမျိုးမဟုတ်ဘဲနဲ့သူတို့ကလွတ်မြောက်နယ်မြေဖြစ်ကြညာပြီးတော့ကိုမင်တန်လူမျိုးဒုတိယကိုမင်တန်ဖြစ်ရင်ဘယ်လိုလုပ်မလဲမြန်မာစစ်သား9,000လောက်စည်းရီးပြီးမှပြန်ရမှာနော်အနှိမ့်ဆုံးစွာကစစ်မှုရန်ဟောင်းကိုတဲ့65နှစ်ရှိတဲ့အုပ်ချုပ်ရေးမှူးကိုတဲ့အိမ်ထဲဝင်တက်သွားတယ်ကဲစဉ်းစားကြည့်တော့ပဲခူးတိုင်းဗျာနေပြည်တော်ရန်ကုန်အမြန်လမ်းမကြီးရဲ့ဘေးတောက်ချောက်မှာရှိတဲ့မြို့ရီရွာတွေမလုံးကြုံဘူးဆိုရင်ဘယ်လိုလုပ်လဲအဲ့တော့မယောင်ရစီလူတဲ့ကိစ္စတွေကိုတော့ကျွန်တော်နည်းနည်း short စေချင်တယ်တကယ်ကို operation ကင်ပြီးတော့တိတိကျကျပြက်ပြက်သားသားငြိမ်ဖို့ပြပြောင်းမှုတိဆောက်မှရမယ်တိဆောက်ဖို့အချိန်လည်းမှီသေးတယ်ဘာကြောင့်လဲဆိုရင်ဟိုဘက်က NUG ဆိုတာကလေစီးမဲ့ကမ်းမဲ့ကလနာမဲ့အဖွဲ့စည်းဆက်ပြကောင်းလို့ခေါင်းပေါင်းဖြူနေတာသူတို့နောက်မှာအဖြူတွေရှိတယ်နော်နားလေစီချင်းနဲ့စောက်သုံးတစ်စက်မှမကြောက်ဘူးသူတို့ကတိတယ်ကျွန်တော်တို့လည်းတိတယ်စောက်သုံးတစ်စက်မှမကြောက်ဘူးနော်၄ယောက်ပေါင်းလို့၄ယောက်ပေါင်းလို့ကြက်ပြီးတဲ့သူတယောက်မှမပါဘူးဒါပေမဲ့အဲ့ဒီကောင်တွေကိုရှေ့မှာထားထားပြီးတော့နောက်မှာ master mind တွေရှိတယ်အဲကျွန်တော်အတရားကိုကျွန်တော်ရောက်သွားလို့တော့ master mind ဆိုတာဘာလဲဆိုတော့မြန်မာနိုင်ငံမှာခုသူတို့တော်လိုင်းရေးလုပ်တဲ့အခါမှာအရင်စနစ်ကြတယ်တားစနစ်ကြတယ်ဘယ်လိုစနစ်ကြတာလဲဆိုရင်အဲ CRPH ဖွဲ့စည်းဖို့လို့နော်အဲ energy ဖွဲ့စည်းဖို့လို့ဒီဟာတွေအကုန်လုံးဟာအနောက်တိုင်း ideology ပေါ့သူတို့နှစ်ပေါင်းများစွာအာဏာတကယ်လို့သိမ်းခဲ့မယ်ဆိုရင်လုပ်မယ်ဆိုတဲ့ manifesto ရှိပြီးသားအာဏာတကယ်လို့သိမ်းခဲ့မယ်ဆိုရင်ငါတို့ဘာလုပ်မယ်ဆိုတာကိုသူတို့က workshop တွေလုပ်ထားပြီးသား workshop တွေလုပ်ထားပြီးသားအာဏာသိမ်းလို့ရှိရင်ငါတို့ဘာပြင်ဘာလုပ်မယ်ဘာပြင်ဘာလုပ်မယ်ဆိုဒါကြောင့်မို့လို့ one after another တိုင်းလို့ပြောတာပြောမယ်ဆိုရင်ဒီနိုင်ငံဟာ crisis တွေကိုမာလွန်အကြီးလို့ခံတာတောင်ရန်ဒီလိုကိစ္စမျိုးသားထိုင်းမှာဖြစ်ကြည့်ထိုင်းနိုင်ငံပြိုလဲသွားပြီလာအိုမှာဖြစ်ကြည့်အစိုးရပြုတ်ကျသွားပြီကမ္ဘောဒီးယားမှာဖြစ်ကြည့်အကုန်ပြီမြန်မာနိုင်ငံတောက်ဆုံး VN လိုနိုင်ငံမှာဖြစ်ကြည့်တော့တောင်မြောက်နှစ်ချမ်းကွဲသွားပြီမြန်မာနိုင်ငံဟာတော်ဒုတ်ပေးဒါပေးခံလို့ကြံတာတက်မရော institution ကြီးဟာလည်းနှစ်ပေါင်း80 80လောက်ကိုတီထောင်ထားတာမို့လို့ကုန်းတက်ရေတက်လေတက်တွေနဲ့တကယ်ကိုခိုက်ခိုက်မာမာတိဆောက်ထားလို့ခံတာတော့သူတို့က view ဟာတွေကိုတခုလောက်လာတာအခုတို့ဟာ
စစ်အေးတိုက်ပွဲတော့ကဖြူဟာတွေဒုတိယကမ္ဘာစစ်တုန်းကဖြူဟာတွေပေါ့ထုတ်သုံးလာတယ်ဒါတွေအကုန်လုံးဟာ NUG ရဲ့အထွေခေါ်မဟုတ်ပါဘူးအဲ့ဒီနောက်မှာရှိတဲ့ဘာမာ free ranger တွေနောက်မှာရှိရဲ့ဆက်စရာကြီးတွေ deep state တွေရဲ့ဒါ idea တွေမြန်မာနိုင်ငံငဖဲလို့ကြော်နေတာဟိုဘက်လမ်းလိုက်ဒီဘက်လမ်းလိုက်ငဖဲလို့ကြော်ကြော်နေတာအဲ့တော့စောက်တုံးတော်တော်ကြတဲ့လူတွေနဲ့ကောင်းချင်းရိုက်မှသာလင်ပြည်လည်မဲ့ကိစ္စဖြစ်တယ်เนาะစောက်တုံးမကြဘဲနဲ့အိမ်ပြည့်เนาะပြောမယ်ဆိုလို့ရှိရင်အစင်းနဲ့တန်းရွှေသဘောကြအောင်တန်းရွှေနဲ့ပြည်လည်တဲ့သူတွေအကုန်လုံးဆွတ်တင်လာတဲ့ယာရုလောက်နေဆိုရင်တော့တက်မလာနဲ့တောက်ချလိုက်လိမ့်မှာဟိုကဟိုမှာပြောမယ်ဆိုရင်ဆရာမွေးတပည့်မွေးနဲ့တက်လာတာမဟုတ်ဘူး CIA train ဆိုတာတကဘာလုံးကိုပတ်လည်ပြီးဖြန်ကြပြီးတော့အာဖရိကမှာတမျိုးပြဿနာရှာဒီအရှေ့တောင်အာရှမှာပြဿနာရှာဗီယက်နမ်အမျိုးမျိုးကဘာမှာလှဲ့ပတ်ပြဿနာရှာပြီးတော့ပြဿနာအိုးတွေပြဿနာရှာတဲ့နေရာမှာဆရာဆရာကြီးတွေပြောမယ်ဆိုလို့ရှိရင်သူများအိမ်တွင်းကိုထိုးခွဲတဲ့နေရာမှာဆရာကြတဲ့ကောင်းတွေကိုတုံးနေတာနော်တန်းရွှေတမီးကိုအဖာကောင်းလို့တန်းရွှေဟိုမီးကိုအဖာကောင်းလို့တက်လာတဲ့ဗိုလ်ချုပ်တွေလောက်နဲ့လွတ်ထိုင်းရင်တိုင်းပြည်ဆုတ်ပြတ်သက်သွားလိမ့်မယ်အခုပြောလေရဟန်းရင်မပါဘူးလေးရင်မပါဘူးကွန်မန်တန်တိုက်တုံးသွားဆိုရင်ခီးတဲ့နေလေးအောင်တုံးရတယ်နိုင်အောင်တိုက်တယ်ကွန်မန်တန်ကွန်မြူနစ်ကိုလည်းနိုင်အောင်တိုက်တယ် KNDU ကိုနိုင်အောင်တိုက်တယ်မြန်မာစစ်အင်အားဘလောက်လဲကျွန်တော်ပြန်ပြောပြပေးရမှာလားခုချိန်မှာဟမ်ပြန်ပြောပြပေးရမှာလားဖာစာပါလာခင်မှာရန်ကုန်ခုနှစ်မိုင်မဲကျန်တဲ့အချိန်ကနေပြန်တိုက်လိုက်တာဟိုးဗမော်ကတာအထိရောက်အောင်တိုက်တာ6လပဲအချိန်ယူတယ်နှစ်နှစ်ခွဲသွားပြီတိုက်ခိုက်ရေးဆွမ်းရည်ပမာလဲပြောပြီးသွားပြီအခွင့်အရေးရအောင်ရက်ွက်ထဲမှာဗိုလ်ကြလို့ရယုံလောင်းနဲ့စစ်တပ်ထဲကဝင်လာခဲ့တဲ့ဖဲသီးလို့အောက်တန်းစားစိတ်တွေအများကြီးသူများဗိုလ်ကြချင်းလို့ဗိုလ်တက်လောက်တာနိုင်ငံအောင်ကာကွယ်ခြင်းနဲ့စိတ်ဘာသာတာသနာနဲ့လူမျိုးကိုချစ်တဲ့စိတ်တစ်စီးမှမရှိဘူးဝင်လာတဲ့နေရာမှာအဲ့လိုကောင်မျိုးတွေကဟိုဘက်ကိုသတင်းတော့ပေးတယ်เออมาเป้เนี่ยผิดแต่กองอ่ะแหละตะพีเป้เนี่ยยารู้ตาจี้ล่ะแหละบ่ายชิ้นมันไม่ใช่หรอกเบนากวนยามเลยเบนาคู่อ่ะมันเลยไปช่องเนี่ยอัลลอกล่องเนี่ยดีโลฉีนี่เผ็ดจ่อโลยามมาบ่หู้โบจุจ่อบ่ารุโบจุหมองหล่ารุอัลลอกล่องไอ้ชิ้นชิมาผิดไปเลยเนาะโบจุท้นจีรุโบจุเอเบรุตะหลอกအရေးချင်းရှိမှဖြစ်လိမ့်မယ် Israel train ဖြစ်ရတဲ့ဗိုလ်ချုပ်ခင်ညွန့်တို့လိုမျိုးပတ်အကုန်ဖမ်းပြီးသွားပြီဘာမှမလုပ်အကုန်ဖမ်းပြီးသွားပြီ2004ခုနှစ်ထိဘယ်ကောင်ကောင်းထောင်ရဲလဲထောင်လိုင်းရေးကွန်ရဲ့ကြီးอ่ะအကြီးဘယ်မှာလဲထောင်လိုင်းရေးကွန်ရဲ့တတိထားနေအောင်ကိုဖင်ဝါလာဘုံခွဲသွားအောင်မယ်အဲ့တော့ဘာဆက်လုပ်မှာလဲနေပြီးတော့လယ်ဝေးထိရောက်တယ်။နတ်တန်ခွင်းလုတ်တယ်။မုံရွာတစ်ဖက်ကောင်းလုတ်တယ်ဆိုတော့နရွတ်တရွေးဆွတာနေမို့ရှာနဲ့ပါရက်သွားတာ။နရွတ်ကိုတရွေးဆွအောင်နေမို့ရှာမျက်နာဘောကတရွေးနဲ့ထွေးသွားတာ။နရွတ်တရွေးဆွတာမို့မျက်နာပါတရွေးနဲ့မျက်နာပါတရွေးနဲ့ထွေးသွားတာ။ကြီးကျက်လည်းလုံးကြပါဦး။ကရောင်းကြိုက်ပြီးကိုကာကွယ်ရမယ်ဆိုလည်းပြောရတယ်ကာကွယ်နိုင်တယ်နော်။အာဖဂန်နစ္စတန်မှာလေးမြန်ပြန်ကိုဘိမ်းဖက်လိုက်ပြီးတော့အကုန်လုံးအမေရိကန်နဲ့အပေါင်းပါတဲ့အကုန်လုံးလေးမြန်ဘိမ်းဖက်ပြီးတော့လေးမြန်ပေါ်တဲ့လူတွေတပုံပုံကြတာမြင်တယ်မလားဘလောက်ဖဲအင်အားကြီးကြီးဘလောက်လက်နက်တွေပဲကောင်းကောင်းခံယူချက်မရှိတဲ့သူတွေနဲ့ဖွဲ့စည်းထားမယ်ဆိုရင်အဲ့ဖွဲ့စည်းရပျို့လဲတတ်တယ်ခံယူချက်မရှိတဲ့သူတွေအဲ့တော့68ကာလတုန်းကတာဝန်ယူခဲ့တဲ့သူတွေ62တုန်းကတာဝန်ယူခဲ့တဲ့သူတွေ48လွတ်လပ်ရေးရာတုန်းကတာဝန်ယူခဲ့တဲ့သူတွေစိတ်ဓာတ်ကတမ္မနိလို့မာတယ်
တမဏိလို့မာတယ်ပြတ်တိပြညံမဟုတ်တုံးဆိုတိုက်ကြားဆိုကြိုက်အဲ့တော့ကိုယ်ကိုထောက်ခံနေတဲ့ပြည်သူလူထု9000နီးပါအသက်ဆုံးရှုံးခဲ့ပြီးပြီ1000ကျော်တန်ရာရပြီးသွားပြီစစ်တီတွေလည်းအများကြီးတည်ကြည်ပျက်စီးခဲ့ရတယ်လေတက်စခန်းကိုလည်းမကြာခဏ short တိုက်တုံးနဲ့အပြစ်ခံနေရတယ်တနစ်ကျော်ကြာမှရန်ကုန်မြို့ပတ်ချလဲပြီးဘုံခွဲနေတဲ့ကောင်းနေကောင်းမတွေတနစ်ကျော်မှမိတယ်အဲ့ဒီတော့ထောင်လန်းအီချင်းဘလောက်ထိညံ့ပြင်းကြဆင်းနေလဲကြဆင်းမှာပေါ့ဘယ်နာ KDB ရှိလဲဘယ်နာ Nike Club ရှိလဲဘယ်နာမူးရစေဝါဘယ်နာရောင်းဝယ်နေလဲဘယ်နာလိုင်းကြီးကောက်အောင်မလဲပဲစဉ်းစားနေတာ ው စောက်သုံးမှမကြတာနိုင်တဲ့သူပဲဖျဲချောက်ပြီးတော့ဟိုဖြစ်ဖို့ကြိုးစားနေတာအဂတိလိုက်စားပြီးတိုင်းပြည်ကထောင်လမောင်းကြည့်အောင်ပျက်စီးဘယ်သူမှမလေးမစားအခုပြောနေတာ NLD နိုင်စေချင်တာလည်းမဟုတ်ဘူးစစ်တပ်ကိုနိုင်စေချင်တာမဟုတ်တိုင်းပြည်ယူဂိုစလာဗီးယားလိုမျိုးခမာနီပိုပေါ်လက်ထက်ကလိုမျိုးအချင်းချင်းတွေတပ်ဖြတ်ပြီးမသားတဲ့ပေါ်ကုန်ပြီးတိုင်းပြည်ပြတ်သွားမှာဆိုလို့ပြောနေတာအနည်းစိမ့်နေပြောနေတာမျိုးမဟုတ်ဘူးဒီလိုဆက်သွားနေမယ်ဆိုရင် PDF နိုင်မယ်ဆိုလို့ရှိရင်လည်းလုံးလုံးလျားလျားတဖွဲ့တဲ့တစည်းတဲ့တပေါင်းနဲ့နိုင်ပြီးအစိုးရဖွဲ့နိုင်လို့ရှိရင်လည်းတော်သေးတယ်သူတို့တွေကအဲ့လိုမျိုးမဟုတ်ဘူးရွာတောင်ပိုင်းနဲ့မြောက်ပိုင်း PDF တောင်တယောက်နဲ့တယောက်နဲ့တတ်နေကြတာအခုကြည့်ပါလားဘိုနဂါကနေပြီးတော့ပါလေဘိုပုံနာကိုလားဖမ်းတယ်လားစီးရယ်ဆိုလားမသိဘူးတတ်တယ်လားဖျက်တယ်မသိဘူးသူတို့တွေချင်းချင်းတွေတတ်နေကြတာဆိုတော့ PDF ဆိုတာယုံကြည်လို့ရတဲ့အဖွဲ့အစည်းမဟုတ်ဘူးသူတို့တွေကအကျန်းဖတ်ပဲအဲ့သူတို့တွေကိုထားလိုက်တော့စင်းနေကိုမထည့်တော့ဘူးအဲ့တော့တက်မတော်ကဘာပဲပြောပြောတက်မတော်ကတော့ season ရှိပြီသူကchange your command rule of law နော်သူက structure ရှိသေးတဲ့အတွက်ကြောင့်မို့လို့တိုင်းပြည်ကိုမပြိုမကွဲမပြက်မစီအောင်ထိမ့်ပါဒီနေရာနေပြောချင်တယ်တက်မတော်ကိုပြောချင်တယ်ဥမေအောင်လိုင်းမဲ့ဖြစ်ဥမေအောင်ကြိုင်မဲ့ဖြစ်ဖြစ်ပုံကိုကိုးကွယ်နေတာမျိုးမဟုတ်ဘူးတိုင်းပြည်ပြိုကွဲပျက်စီးမှာကိုစိုးရိမ်လို့ပြောနေတာတိုင်းပြည်ပြိုကွဲပျက်စီးသွားရင်အစားပြန်မရဘူးအစားပြန်မရဘူးပယုတ်စီလိမ့်လို့လည်းမရဘူးတီးစီလို့လည်းမရဘူးတိုင်းပြည်ဖီကိုဖေးပြိုကွက်ပျက်စီးသွားရင်အနည်းနဲ့အလားလားအသက်ပေါင်းများစွာနဲ့ပြန်တိုက်ယူမှရတာကျွန်တော်လုံနေပါတယ်လို့မပြောပါနဲ့ဗမာပြည်မှာအနှစ်80ကျော်မှာဖြစ်ခဲ့တဲ့ crisis တွေထဲမှာဒီလောက်ကြာအောင်ဘယ်နှခါဖြစ်ခဲ့ဘူးလဲဒုတိယကမ္ဘာစစ်ပြီးခဲ့တဲ့အနေနဲ့ဒီလောက်ကြာအောင်ဘယ်လောက်ဖြစ်ခဲ့ဘူးလဲအောက်ဆင်းကြည့်ပါအပေါ်ကလာ report တွေထဲမှာဖတ်အောက်ဆင်းကြည့်ပါလုံးရင်လည်းလုံးမလုံးရင်လည်းဆင်းပါမလုံးရင်လည်းဆင်းပါလုံးရင်လည်းလုံးပါပြပြတတလုံးပါဟိုကုံစင်းလုံးနေဟိုအားဒီရဟိုအသည်ဒီအသည်အဲ့ဒါခဏဘေးဖက်တာနော်တိုင်းပြည်မငြိမ်သက်တည်း၍ကုံစင်းလုံးကကြီးမှာပဲတိုင်းပြည်မအေးချမ်းတည်း၍ကုံစင်းလုံးကကြီးမှာပဲတိုင်းပြည်မအေးချမ်းတည်း၍ဒီမီးတွေကလည်းပြက်နေမှာပဲဘာလို့ဆိုတော့မီးကြိုးတွေကိုဖျက်တယ်နော်နောက်ဆုံးမီးပြက်လို့မီးကြိုးဖျက်ပြီးအောင်ရောင်းစားတယ်ကျွန်တော်တို့နေတဲ့ရက်ွက်အထဲမှာဆိုလို့ရှိရင်တနေ့နေ့အကုန်လုံးဟိုအင်းကတကြိုးခုတ်ခွင်ရဒီတင်ရတကြိုးအော်မိမမလာတာတကြိုးကခုတ်ခွင်ရမှာနောက်ဆုံးဓာတ်တိုင်ကတကြိုးတော့တက်ခိုးတယ်ကဲစဉ်းစားကြည့်အဲ့တော့မိလို့ဘလို့လုံးမလဲနျူကလ িয়ার တွေဘလူးကလ িয়ার တွေအဲ့ဒါခဏတာခိုးသားတများတွေကင်းစင်သွားဖို့လိုတယ်အကျန်းဖတ်တွေမြို့ပေါ်မှာကင်းစင်သွားဖို့လိုတယ်အကြောက်တရားကိုကျွန်တော်ပြပြမယ်ကျွန်တော်ဥပဒေကိုကြောက်ကိုကြောက်ရမယ်ဟီအော်တက်ပါတရားမှာနော်ဟီဒီအော်တက်ပါဆိုတော့အချက်တရားအကြောက်တရားကျွန်တော်တို့ကကြောက်တဲ့နေအောင်ကြောက်ရမယ်မီးပူလောင်မအောင်ကြောက်တယ်ကြောက်ချင်းကကျွန်တော်တို့အတက်ကိုကဲတင်တာကြောက်သေးပြုတ်ကြသွားမအောင်ကြောက်တယ်ကြောက်ချင်းကကျွန်တော်တို့ကဲတင်တာထိုက်တန်တဲ့ကြောက်ရွံ့ထိတ်လန့်မှုရှိမှပေးကင်းမှာတိုင်းပြည်ပြိုကွဲပျက်စီးသွားမအောင်ကြောက်ပါနိုင်ငံသူနိုင်ငံသားချင်းစီးမဲ့ကမ်းမဲ့တတ်မှဖြစ်မှဖြစ်လာမအောင်ကြောက်ပါအပြစ်မဲ့တဲ့စာတင်တဲ့ကလေးတွေဆရာမတွေအသက်ခံမအောင်ကြောက်ပါအပြစ်မဲ့တဲ့ဆရာဝန်တွေ CDM မလုတ်ချင်မဲနဲ့နေဒီမှာစစကုပေးနေတဲ့ဆရာဝန်ကြီးတွေဆရာဝန်လေးတွေတေးမအောင်ကြောက်ပါကြောက်တဲ့နာကိုကြောက်ပါမကြောက်တဲ့နာကိုမကြောက်ပါနဲ့ကျွန်တော်စိတ်ဆိုးပါတယ်အရန်စိတ်ဆိုးပါတယ်ကျွန်တော်လ
ူ9000ကျော်တေးတယ်ဆိုရင်အဲ9000ကျော်မှာအဲ့ဒီလူတယောက်ကိုချစ်ပြီးတော့ regard ဖြစ်ပြီးတော့ miss ဖြစ်ပြီးတော့ remember ဖြစ်တဲ့သူက10ယောက်လောက်ရှိတယ်လူတယောက်တေးတိုင်းအဲ့လူတယောက်ကိုမတာဖို့တဲ့သူကအယောက်နဲမှာဆိုအယောက်တရာအဲ့အယောက်တရာထဲမှာတကယ်ချစ်နှစ်သက်တူသူက10ယောက်တော့ပါမယ်လူ9000လောက်နေကြရတယ်လူ9000လောက်9000သေးတဲ့ကြောင့်မလို့နောက်ထပ်9000လောက်မြည်ကြရတယ်လူတောင်းနဲ့ချီပြီးတော့ထိခိုက်ဒဏ်ရာရတဲ့အတွက်ကြောင့်မို့လို့အဲ့ဒီတောင်းနဲ့ချီရဲ့နောက်မှာနောက်ထပ်သိမ့်နဲ့ချီရဲ့ပြည်သူလူလူဟာစိတ်မချမ်းမမြေ့ဖြစ်ရတယ်ရွာတွေမှာနွားတွေကိုထားပြီးထွက်ပြေးလာရတယ်ကြံ့ခိုင်ရေးထောက်ခံလို့ရွာတွေမှာနွားတွေကိုထားပြီးအိမ်တွေကိုထားပြီးထွက်ပြေးခံရတယ်စစ်ဘုံရဲ့မိဘမို့လို့တက်ကြက်ကြီးရဲ့မိန်းမမို့လို့တက်ကြက်ကြီးရဲ့အမျိုးတွေမို့လို့အစရာကြီးရဲ့အမျိုးတွေမို့လို့စဉ်းစားကြည့်ပါသူများဝမ်းသာမှဆိုလို့ကျွန်တော်တို့မပြောဘူးဒါပေမဲ့ကျွန်တော်တို့လိုမျိုးပြောနိုင်ဆိုနိုင်တဲ့သူတွေကမပြောဘူးဆိုလို့ရှိရင်တက်ဆာဖောက်တာပဲပြောနိုင်ဆိုနိုင်တဲ့သူတွေအတန်ရှိတဲ့သူတွေကအတန်မထွက်ဘူးဆိုရင်တက်ဆာဖောက်တာပဲကျွန်တော်ပြောခဲ့တယ်အဖိုးကတရုတ်ဖြိုတိုက်ခဲ့တယ်အဖေကကွန်မြူနစ်ကိုတိုက်ခဲ့တယ်ကျွန်တော်လက်ထက်ကြမှာကြောက်လို့မပြောရဲဘူးဆိုရင်ကြောက်ပြင်တစ်ချက်နဲ့ထမိန်တစ်ထည်ပေးထားပါလို့ကျွန်တော်အမေကိုကျွန်တော်ပြောရဲတယ်တိုင်းပြည်ဖြိုခွဲပျက်စီးသွားမှာဆိုလို့ပြောနေတာပါဥမယောင်းလိုက်မဟုတ်တဲ့တခြားဒီစစ်တပ်မဟုတ်တဲ့တခြားအဖွဲ့အစည်းတစ်ခုခုကဒါလင်းမြန်မာနိုင်ငံကိုမပြိုမကွဲမပြက်မစီးနဲ့ထိန်ကြောင်းနိုင်မယ်ဆိုရင်ထောက်ခံမိမှာပါရှိလို့လားလို့ဖွဲ့စည်းမျိုးရှိလားမရှိလို့ပါပြောင်းပြောလိုက်မယ်မရှိသုံးပါမရှိသုံးပါเนาะကြိုက်လွန်းလို့မဟုတ်ပါဘူးမရှိသုံးပါမင်းတို့ကစစ်တပ်ကြီးကိုထောက်ခံနေတာပဲဥတန်းရွှေဘလို့လုတ်ခဲလဲဆိုတော့မင်းတို့တီလားဟုတ်ပါတယ်ဥတန်းရွှေကပြောကြမှာစစ်တပ်တရားသူကြပြန်တော့လဲဟာဆယ်တွေဘလို့ဆောက်ခဲတာလမ်းတွေဘလို့ဆောက်ခဲတာဘာဖြစ်တယ်ညာဖြစ်တယ်ချစ်တဲ့သူကြော်လည်းကောင်းတာကြီးပဲပြောတယ်မုန်းတဲ့သူကြော်လည်းမကောင်းတာကြီးပဲပြောမယ်အားလုံးဥဒန်းရွှေခေကိုဖျက်ဆီးမှုနေထိုင်မှုတယ်နော်လူတိုင်းလူတိုင်းကားဆောက်ဆုပ်တွေကြီးစီးရတယ်နော်လူတိုင်းလူတိုင်းလမ်းဆောက်ဆုပ်တွေမှာသွားရတယ်နော်လူတိုင်းလူတိုင်းဖုံးဆောက်ဆုပ်တွေမှာပြောရတယ်ဖုံးတစ်လုံးသိပ်အစိမ့်အစိမ့်30ခင်မှာနေရတယ်အားလုံးဒီအဲ့လိမ့်လို့မရဘူးတိုက်အစုပ်တိုက်အပြက်နော်တကယ်ဆုပ်ပြတ်တတ်နေတဲ့မျိုးကြီးမှာကျွန်တော်နေရတယ်အဲ့ဒါကလည်းဆောက်သုံးမကြတဲ့စီးပွားရေးပိတ်ဆို့ဖို့တောင်းဆိုထားတဲ့နိုင်ငံရေးသမားတရောင်းသားတွေရဲ့ကျေးဇူးလက်ပါတယ်နော်ဟောကျမအစိုးရမဖြစ်သေးဘူးမြန်မာနိုင်ငံစီးပွားရေးပိတ်ဆို့ထားပါဆိုတော့စိတ်တက်မမှန်တဲ့လူတွေလောက်ရတယ်လက်ပါတယ်စီးပွားရေးပိတ်ဆို့တာတိုင်းပြည်ပဲနေနာတာလူမျိုးပဲနေနာတာအဲ့တော့ဘာဖြစ်လဲပြည်သူနာဝါတယ်လေတောင်းဆိုသူကြီးလက်အစိုးရဖြစ်လာတယ်ဦးသားရွှေမိသားစုတွေလက်ချမ်းသာဝါတယ်သူတို့နှစ်ယောက်တည်းချစ်တယောက်နှစ်ယောက်ချစ်သွားတယ်ပြည်သူတွေအားလုံးတတ်ကြတယ်တယောက်တယောက်ပြီးတော့ကိုချစ်လို့ဖို့ဖို့မှမကြည့်မှာဦးသားရွှေမိသားစုတွေနဲ့ဒေါံဆက်စုရဲ့တပ်ပုတ်နဲ့တွေ့သူတို့ရဲ့ချစ်လို့အောက်ကသူတွေမုံပြီးတော့တရားနဲ့တရားနဲ့ကြိတ်မနိုင်ခဲမရကြံခဲကြတာတယောက်ကလည်းသူဖြစ်ရှင်တဲ့နိုင်ငံကောင်းဆောင်ဖြစ်သွားတယ်တယောက်ကလည်းသူတို့ရကျင်တဲ့တယံဇာတာတွေရပြီးသူတို့ရကျင်တဲ့ချမ်းသာကြွယ်ဝမှုတွေနဲ့နေရတယ်အောက်ကပြည်သူလူတွေတရားနဲ့မုံပြီးကြိတ်မနိုင်ကြိတ်မနိုင်ခဲပြန်အဲ့အနာအခုချိန်ပြီးကုလို့ကိုမဆုံးနိုင်တော့ဘူးကုတာလို့ကိုမဆုံးနိုင်တဲ့ယောဂါဖြစ်သွားအောင်အမင်းတို့ဒီစက်တဲ့ကြီးဘာလို့ထောက်ခံတယ်မဟုတ်ကျွန်တော်ပြောပြီးပြီတည့်စင်မရှိရင်တော့ထင်းသုံးရမှာပဲကြိုက်လုံးလုံးတော့မဟုတ်ဘူးပေါ့တည့်စင်မရှိလို့ထင်းသုံးရတာလေကြိုက်လုံးလုံးမဟုတ်ဘူးတည့်စင်မရှိရင်တော့ဖျောင်းနိုင်ထောင်းရမှာပဲကြိုက်လုံးလုံးမဟုတ်ဘူးပြောချင်တာကျွန်တော်မြန်မာနိုင်ငံမှာတက်မလို့အဖွဲ့အစည်းပဲကောင်းကောင်းမွန်မွန်အဖွဲ့အစည်းရှိတာအဲဒီ PDF ကဂျစီတစ်လုံးနဲ့ရှိတဲ့အဖွဲ့အစည်းမဟုတ်ဘူးဒါအမြင်ပြင်းမှာ PDF လုံနေတဲ့ညီတွေညီမတွေနော်နိုင်ငံသားတရောင်းသားတွေတိတယ်မအိုင်း PDF နဲ့ပန်ဆယ်လို PDF နဲ့လည်းမတူဘူးမတက်ကြဘူး PDF တောင်းမှသူတို့ခေါင်းဆောင်နေသူတို့ရဲ့မှာပထွေးအမေခေါ်တယ်မတူကြဘူးဆိုတော့ဒီကောင်လေးကိုတွားပြီးတော့ခေါင်းဆောင်နေလို့မရတာမရီမွန်နဲ့မဟိုဟာနဲ့မတည့်တာနဲ့သူတို့အန်ယူဂျီလို့ပြောလို့ဒစိတ်ကထားတဲ့သူအချင်းရဲ့နာမှာတွေ့လို့ရှိရင်တရားနဲ့ပါရင်မတက်လက်သေးနဲ့ထိုးမတက်ဖြစ်နေတာဆိုတော့ဒီကောင်လေးလက်အာသွားပေးလို့မရဘူးလေတက်မတော့ကြတော့တစည်းတစ်လုံးနဲ့ရူဆော်လော်ချင်းယွန်ကွန်မန်နဲ့ရှိတဲ့အတွက်ကြောင့်မလို့ညို့ပြီပြောင်းထိနိုင်သေးတယ်ခုကျတော့ PDF ကကျတော့ဟိုဘယ်ကလေးကွာပြူဟာမှုလေဘသူကခေါင်းဆောင်လဲဘာမှမသိဘာမှမသိတဲ့ကောင်လေဆိုတော့သူတို့တော့ယုံစားလို့မရဘူးလေပြီးတော့သူတို့တွေကသူတို့ရဲ့အထက်မှာသူတို့ရဲ့အထက်မှာ KIA တွေ KIO တွေ
နောက်ပြီးတော့ဟိုတီဟွာပေါ့အာ KNLA တွေကောတူးလေးတွေရှိနေတာပြောမယ် PDF PDF မှာမဖျားတွေအများကြီးသူကခိန်သူဖျားတဲ့ပုံဆိုတယ်သူဖျားပုံများတယ်သူက PDF ဖျားတွေအများကြီးအဲ့တော့ကျွန်တော်က PDF ဖျားတွေများတဲ့ခါကျတော့ PDF လက်ထက်ကိုအာနာပေးအန်ယူလက်အာနာပေးကျွန်တော်ကဘယ်ဖျားကိုကိုရမှာလဲပြောအော်တက်မတော်ကတော့သိကြတယ်သူဖျားတစုလေးပဲရှိတာအော်ကျွန်တော်ဖျားတစုလေးတော့ဖျားရောပဲကျွန်တော်ကိုးခွေခြင်းတယ်ဖျားတွေအစုကိုအစုစုလိုက်ပြီးတော့ဟိုသူလဲကြောက်ဝါဒီသူလဲကြောက်ဝါKIA ဆိုလဲဟာဟာဖျားဖျားဖျားဟော KKNU ဆိုလဲဖျားဖျား A ဆိုလဲဖျားဖျားတွေ့သမျှသူတော့လုံးမချိနိုင်ဘူးတစ်ဖွဲ့လဲကိုလောက်ချိလိုက်တာမှာအော် A ဒီအားတက်မတော်ဆိုတစ်ဖွဲ့လဲပဲကျွန်တော်တို့ဟိုကြောက်ချင်တော့တယ်နောက်ဆုံးကြတော့နော်ညနေတော့များသွားတယ်ကျွန်တော်ပြောတာ sorry ပါတောင်းပန်ပါတယ်ရှ िख ိုးပါတယ်တိုင်းပြည်နဲ့လူမျိုးချိလို့ပြောတယ်လို့သာမှတ်ပါကိုအကျိုးစီးပါတရားသားမှမပါပါဘူးနော်ရန်ကုန်မှာတရားဥပဒေစိုးမိုးကြီးဘာတွေလုပ်နေကြလဲအော်ကိုကကိုတက်ဖွဲ့ဝင်နေပြင်းမှန်းပါတယ်ဆင်းရဲပါတယ်ဆိုပြီးတော့ကျွန်တော်တို့တွေကမပြောဘူးတချို့ချို့ဗျာလုံချုံရေးလက်ခါရလုံချုံရေးတွေရဲ့အကြီးမှုတွေဟာဒါနောက်လိုက်ဒါနောက်လိုက်ငြိမ်အောင်ထိန်းပါဒါလဲစားပါတိုင်းပြည်မငြိမ်ဘူးဆိုလို့ရှိရင်ဒါဟာစက်ကူဖြစ်သွားမယ်ခက်ကောင်းကြီးမဟုတ်ဘူးလေစားဖို့တက်ဖို့မစင်းစားနဲ့အောင်ငင်းအောင်ရင်ထဲအောင်တူတူပဲ NUG လည်းဟာကောင်းတယ်အဲ့တိုင်းပဲမနိုင်သေးဘူးဒေါ်လာတန်းတန်းလောက်ကအိတ်ကထက်ရောက်သွားပြီအမေရိကမှာအိန်းနဲ့ချန်နယ်ဝယ်သွားပြီဒီဘက်ကသူတွေအဲ့လိုမလုပ်ကြနဲ့လေဟမ် NUG ကကောင်းတယ်ကောင်းမတွေလုပ်တယ်လို့မလုပ်နဲ့လေ NUG ကကောင်းတယ်ကောင်းမတွေအရေးခင်းကအရေးတော်ပုံအရေးတော်ပုံကြီးကတော့ဟိုတို့ရဲ့မျိုးကြောင်စေးဖြစ်သွားပြီအရေးတော်ပုံကြီးကတို့ရဲ့တိုက်ခန်းတွေဝယ်ဖို့ကွန်ဒိုတွေဝယ်ဖို့ကားတွေစီးဖို့ဖြစ်သွားပြီကြော်မိုးထုံးတို့မာစီးရီးစီးဖို့ဖြစ်သွားပြီဒီကလူတွေလည်းအဲ့လိုမျိုးမလုံးနဲ့လေဒီကကိုကအစိုးရဟိုကဝရမ်းပြီးမရှင်နဲ့မတူဘူးနိုင်ငံကိုချစ်ပါဘာသာဘာသာနာကိုကြီးညိုလေးစားပါပြည်သူလူထုညှတာပါမှန်ကန်တဲ့အသိပညာပေးပါဘယ်လိုပေးရမလဲဆိုတော့စဉ်းစားပါကိုကြီးညီလေးနဲ့မရပါဘူးငါတို့စစ်သားရဲ့ကြီးပဲလုပ်မယ်အဲ့စစ်သားရဲ့မှာစိတ်တမမှန်တဲ့ကောင်တွေဘုံကြီးစိတ်တမမှန်တဲ့ကောင်တွေတပုံကြီးအဲ့တော့မှန်ကန်တဲ့ပြည်သူလူထုနဲ့လည်းပေါင်းနေပေါင်းပါမင်းကဘာနားလဲလို့ဘာသိလို့ပြောနေတာလဲโอเคကျွန်တော်ကစာဖတ်ဖို့အချိန်ရှိခဲ့တယ်ကျွန်တော်တပုံးအောင်လုံးပါညီမတပိုင်းတော့လည်းလိလာတယ် geopolitics လို့ခေါ်တဲ့အရှိတောင်အရှာရဲ့မြန်မာနဲ့အိန္ဒိယနဲ့ဂျာထဲမှာသုံးခွင့်ဆိုင်အရှိတောင်အရှာအိန္ဒိယတရုတ်ဂျားထဲမှာညက်တဲ့နိုင်ငံတနေနိုင်ငံအနေနဲ့ဘယ်လောက်ထိရုန်းကန်အောင်လဲဆိုတော့သိတယ်ကျွန်တော်ဟိုးအရင်တော့ရေးခဲ့တဲ့စာရေးထဲမှာနောက်နှစ်90ဒီမြန်မာနိုင်ငံမြေပုံဒီတိုင်းကျန်ကြိုက်တယ်လို့ပြောဆိုပြီးကျွန်တော်လောင်းကြီးထပ်ပြီးကျွန်တော်တင်ခဲ့တယ်ပြောမှဆိုရင်ဒီခေတ်မှာဟိုအဖော်ချွတ်ပြတာကိုပဲလူတွေစိတ်ဝင်စားတာလीအဲဒီလိုမျိုးပညာတားပါပါပြောတဲ့ဟာတွေအကုန်လုံးကပြောမှဆိုရင်တော့ဒီကောင်စောက်ယူပါလာပြောနေလဲဆိုပြီးပြောကြတာပေါ့နောက်နှစ်90မြန်မာနိုင်ငံဒီမြေပုံဒီမြေပုံတိုင်းရှိရင်ကန်ကောင်းတရုတ်ကအမတန်စီဝိုင်းအင်အားလူသူလက်နက်အင်အားကြီးထွားလာတယ်။အမထိုနီတူစွာထိုင်းနိုင်ငံမှာအမေရိကန်ရဲ့အခြေချအုပ်စိုးမှုကအခုထိုင်းနိုင်ငံမှာနိုင်ငံမတည်မငြိမ်မှုတွေဖြစ်နေတာကြည့်။အမေရိကန်ထိုင်းနဲ့ဝင်နေပြီ။ဘာလို့လဲ။ကျွန်တော်ပြောပြမယ်။ပြီးခဲ့တဲ့အစိုးရ12မှာတရုတ်ကထိုင်းအစိုးရနဲ့တော်တော်နှီးဆက်ပါတယ်။အဲ့တော့ခွေးမသားတွေအမေတို့ဒီတိုင်းကိုထားလို့မရတော့ဘူးဆိုပြီးအမေရိကန်သိတယ်။အဲ့တော့ထိုင်းတွေကိုသူတို့ပညာပေးလိမ့်မယ်။ကျွန်တော်ကြိုပြပြရတာเนาะဆိုင်ရသူပညာပေးလိုက်ပါအဲ့တော့မြန်မာကိုကျတော့သူပညာပေးလာတာပြောမနေလွတ်လပ်ရကြတယ်လွတ်လပ်ရကြတယ်ပညာပေးလာတာခုဒီပဲအဲ့တော့ကျွန်တော်ပြောချင်တယ်ပြက်ပြက်သားသားလုပ်ပါပြက်ပြက်သားသားလုပ်ပါဒါမှတိုင်းပြည်မြင်မြန်အေးချမ်းသာရမယ်မြင်မြန်အေးချမ်းသာရပြီးွားလို့ရှင်ကိုလှုပ်ချင်တဲ့အာဏာလွှဲပေးတာတို့ရွေးကောက်ပွဲလုပ်တာတို့ဆိုတာမြန်မြန်စံလို့ရတာပေါ့အခုပြောကြတယ်အာထပ်ပြောလိုက်မယ်နော်ဘယ်သူမှမပြောတဲ့ဟာတစ်ခုပြောလိုက်ရမယ်ဘယ်သူမှမသိတဲ့အရာတစ်ခုကျွန်တော်ပြောလိုက်မယ်မြန်မာနိုင်ငံမှာလူကြီးတွေဘယ်အရွယ်မှာနားကြလဲ60လို့မပြောနဲ့နော်60လို့မပြောနဲ့65လို့လည်းမပြောနဲ့ဦးတန်းရွှေ89မှာနားတယ်ဦးနေဝင်89မှာနားတယ်ဒေါ်အောင်ဆန်းစုကြည်89မှာသူအာနာလက်လွတ်သွားတယ်ဆိုတော့ခွန်ဆက်ခွန်ခွန်ဆက်ခွန်ဒီမှာနားကြတာများတယ်
တဦးမရောက်လာခု68ပေါ့နော်နောက်ဆုံးသူဒီလုံနိုင်အောင်10နှစ်လုံနိုင်အောင်သူ10နှစ်ပဲဒါနော်အမြင့်ဆုံးအကောင်းဆုံးသူဒီတောင်ဆန်းစုကြည်ဦးတန်းရွှေဦးနေဝင်းလောက်နိုင်ငံရေးရင်ရှိမှာနော်နောက်10နှစ်ပဲပုဂ္ဂိုလ်ကမမြဲဘူးနိုင်ငံတော်ကြီးကိုစုပ်ပြတ်တက်ပြီးတော့အစိမ့်စိမ့်ပုံမှာကွဲသွားအောင်လို့မလုပ်နိုင်လေဦးနုမရှိတော့ဦးနေဝင်းတက်တာပဲအဦးနေဝင်းမရှိတော့ဦးစောမောင်တက်တာပဲဦးစောမောင်မရှိတော့ဦးတန်းရွှေတက်တာဦးတန်းရွှေမရှိတော့ဦးသိန်းစိန်တက်တာပဲဦးသိန်းစိန်မရှိတော့ဒေါ်စုတက်တာပဲဒေါ်စုမရှိတော့ဦးမယောင်လည်းတက်တာပဲဦးမယောင်လည်းမရှိနဲ့နောက်တစ်ယောက်တက်လာအောင်ပါဒါပေမဲ့ဒီနိုင်ငံတော်ကြီးကိုပြာပုံနဲ့ကြောင်ရောင်းတက်ဖြတ်သွေးရတန်ရခေါင်းတွေဖြတ်လေတွေလီးမိတွေရှို့အဲ့လိုနိုင်ငံမျိုးကြီးထားခဲ့မှာလားဒါနှစ်ဖက်စလုံးကိုပြောတာကျွန်တော်ဒါထားခဲ့မှာလားအဲ့တော့တစ်ဖက်ကတော့ငါလုံးမှာပဲသူ0ဆက်တန်ချပြီးအလုံးစုံပြတ်သုံးရို့သွားနေတဲ့ခေါင်းတွေကိုကျွန်တော်မပြောတော့ဘူးလက်ရှိကော့တောင်းနေပြီးတော့ဟိုနောင်မွန်းအချင်းပြည်နယ်အထိရှစ်ကြိုက်ချီလေးကနေပြီးဘူတိတော်မောင်တော်အထိအချုပ်ချအာဏာပိုင်ဆိုင်တော့နေပြီးတော့အစိုးရအနေနဲ့လုံတဲ့လုံထိုက်တာပြည်သားလို့ပါလုံလို့ရတဲ့အခြေအနေမှာလည်းရှိပါတယ်ရုရှားတရုတ်အိန္ဒိယနဲ့ကဘာပေါ့အနောက်အင်အားကြီးနိုင်ငံတွေခဏဖယ်ထားလိုက်ကဘာလူဦးရေရဲ့တန်း 8,000 ရှိတယ်တန်း 8,000 မှာဥရောပတိုက်အမေရိကန်နိုင်ငံရင်ပေါင်းလိုက်မှဆိုတန်း 1,000 ကျော်လောက်ကပဲစောက်ဖောင်းထူနေတာကျန်တဲ့တန်း 6,000 ကျော်ကိုကိုဆက်တဲ့ကိုစိတ်ဝင်စားအောင်အဲ့တော့တန်း 6,000 ကျော်စလုံးဒီမြန်မာနိုင်ငံကိုသိချင်မှတော့ဒီမှာအဲ့ကပြည်သူတွေကနော်တန်း 8,000 မှာတန်း 6,000 ကျော်သိချင်မှတော့ဒီမှာအဲ့တော့တိုင်းပြည်ကိုတည်ငြိမ်အေးချမ်းရင်ကုန်စည်လုံးကြမယ်ကိုတည်ငြိမ်အေးချမ်းရင်မီးတွေလည်းလာမယ်မလိုက်လည်းမီးလာအောင်လုပ်ပေးနိုင်တဲ့ကောင်ကိုခေါ်လိုက်မယ်လာဟောင်မီးဆက်လာမီးပေးအဲ့လိုမဟုတ်ဘူးတိုင်းပြည်မှာအေဂျင့်လို့ရှိရင်မီးစက်နဲ့ပေးမယ့်ကောင်လည်းလာမှာမဟုတ်ဘူးဂိတ်အလီလီကိုပတ်စံပေးပြီးမှဖြတ်လာမှာဆိုရင်ဘယ်ကုန်စည်ကုန်စည်မှလည်းဈေးနှုန်းကျသွားမှာမဟုတ်ဘူးအဲ့တော့ငြိမ်သက်လို့ရှိရင်ဘဘဦးမင်းအောင်နဲ့ခင်ဗျာတာတီနီကနေပြီးပြောချင်ပါတယ်တိုင်းပြည်အေချမ်းတာယာတင်ငြိမ်ရင်ကျန်တဲ့အရာအားလုံးဖြစ်လိုက်မယ်ကျဲမင်းတင်ငြိမ်မှုကပထမတင်ငြိမ်မှုကဒုတိယတင်ငြိမ်မှုကတတိယအကျန့်ဖတ်သမားတွေခေါင်းမထောင်နိုင်အောင်ရှိဖုံးတော့အာနာဆက်ဖြန့်ကျက်လို့သာသုံးမပေးတော့မှုပါအရှင်မြတ်ကြီးဖေဟာအားလုံးကျေးဇူးတင်ပါတယ်